ကျွန်တော်ဘာမားဗီဂျီဆိုတဲ့ကျွန်တော်တို့နာမည်ပေါ့ဗျာကျွန်တော်စပြီးတတိထားမိတာတော့ဗျာကျွန်တော်2008ခုနှစ်အပိုင်းလောက်ကပါဗျာအဲဒါပေမဲ့ကျွန်တော်တို့တကယ်လေ့လာကြည့်တဲ့အခါကျတော့ကျွန်တော်ဘာမားဗီဂျီဆိုတာက2009တန်ခါအရေးခင်မှာတကယ်ပဲမပြည်တွင်တန်ခါအရေးတော့ဘုံလှူရှားမှုများကိုမှတ်တမ်းတင်ခဲ့တဲ့ရုပ်သံမှတ်တမ်းများကိုကဘာကိုလွှင့်ထုတ်ပြတ်တနိုင်ခဲ့တဲ့တကယ်ဗီဒီယိုဂျာနယ်လစ်တွေဆိုတော့ကျွန်တော်သိခဲ့ရပါတယ်အဲအဲ့ဒီတဲ့ပို့ပြီးကျွန်တော်ထပ်လေ့လာကြည့်တဲ့အခါမှာဘာမားဗီဂျီဟာ2006 2005လောက်ကတည်းကစတင်အခြေစိုက်နေတယ်လို့ကျွန်တော်ပြည်တွင်းမှာရှိတဲ့နိုင်ငံအင်အားစုများကတည်င်းသမားများမှာဒီကျွန်တော်သိခဲ့ရတာပါဗျ။အဲဒီအတင်းအဖွဲ့ဟာကျွန်တော်တို့အင်မတန်ကျွန်တော်လေးစားရတဲ့အတင်းအဖွဲ့တစ်ခုဖြစ်ပါတယ်။အဲကျွန်တော်မြမဓမ္မဦးစီရေးတော်ပေါ်မှာကျွန်တော်တော့ပါဝင်ပတ်သက်ပြီးတော့ကြိုးပမ်းဆောင်ရွက်ခဲ့တဲ့အင်အားစုတွေအများများစွာရှိပါတယ်ဗျ။အဲဒီအင်အားစုများများစွာတွေကမှတကယ်ပဲဒီမိုကရေစီရေးကြိုးပမ်းမှုထိထိရောက်ရောက်ဆောင်ရွက်နိုင်တဲ့အုပ်စုများများများစွာစွာမရှိတဲ့ထဲမှာဘာမှမပြီးကြီးဟာအပါအဝင်တစ်ခုဖြစ်တယ်လို့ကျွန်တော်ကပြောချင်ပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ပြည်တွင်းမှာဆိုရင်เนาะကျွန်တော်တို့ DVB ရုပ်မြင်သံကြားအတန်းလွင့်ဌာနဟာအင်တာနက်ရေးပန်းဆပြီးတော့မှာအင်တာနက်ရေးပန်းဆပြီးတော့မှာသူ့ရဲ့เนาะနိုင်ငံရေးလိုအပ်ချက်တွေကเนาะတည်ရင်ဖြန့်လွင့်မှုဟာပြန့်လွင့်တည်ရင်เนาะဖြန့်ဝေမှုဟာပြည်တွင်းเนาะပြည်သူလူထုကြားမှာအင်တာနက်ကိုအရေးပါခဲ့ပါတယ်။ဘာမှ BG အဖွဲ့သားတွေကကျွန်တော်တို့ပြည်တွင်းမှာလေ့လာရသလောက်ဆိုရင်အင်တာနက်ခက်ခဲကြမ်းတမ်းတဲ့ရှစ်အစိုးရရဲ့ဖိနှိပ်မှုတွေအောက်မှာဂဏိတ္တိเนาะကျွန်တော်တို့အဲဒီလင်းပွင့်မှုမရှိသေးတဲ့ကာလမှာဒီဘာမှ BG အဖွဲ့ဝင်တွေဟာเนาะသူတို့ဟာရှုပ်ရှုပ်ဝဲဝဲနဲ့เนาะကျွန်တော်တို့ကအင်မတန်ကိုခက်ခဲပင်ပန်းစွာတရင်များကိုရယူနေရဲဆိုတာသိရတဲ့အခါမှာပို့ပြီးတော့ကျွန်တော်တို့ကဘာမားဗီဂျီအဖွဲ့ကိုပို့ပြီးစိတ်ဝင်စားပါတယ်ပို့ပြီးကျွန်တော်တန်ဖိုးထားပါတယ်เนาะတနည်းအားဖြင့်ပြောမယ်ဆိုရင်ဘာမားဗီဂျီအဖွဲ့ဝင်တွေဟာပြည်တွင်းမှာသူတို့ရဲ့တက်တယ်တက်ထားတယ်เนาะဒီဗီဒီယိုဂျာနယ်လစ်ပေါ့เนาะကျွန်တော်ဗီဒီယိုသတင်းတောက်ဒီမီဒီယာပညာနဲ့ဒီမိုစီရေးတော်ပုံကိုလူမတိသူမတိဂျိုးပန်းဆောင်ရွက်နေတဲ့ပုံကူတွေဖြစ်တယ်ဆိုတော့ကျွန်တော်တို့တွားတွေ့ရတဲ့အခါမှာဘာမားဗီဂျီဟာကဘာကအထင်ရှားဖြစ်ရတာဟာအင်မတန်မှเนาะကျွန်တော်တို့စီလီယွန်ပြတ်တာပါလေဘာမှဗီဂျီလိုအဖွဲ့မျိုးဟာเนาะပြည်ရင်းမှာတောင်ကကဘာအဆင့်ထိတိုးတက်လာတာဟာအင်မတန်မှကိုမှန်ကန်ညီညွတ်တယ်လို့ကျွန်တော်တို့ကပြောချင်ပါတယ်ဗျအဲဒီကနေ့ကျွန်တော်တို့တောင်းဆိုခြင်းနဲ့အထဲမှာမှနိုင်ငံရေးအကျဉ်းသားများလွတ်မြောက်မှုထဲမှာဘာမှဗီဂျီအဖွဲ့ဝင်တွေဖြစ်တဲ့အင်မတန်ထင်ရှားတယ်ကျွန်တော်တို့เนาะကိုဝင်းမော်ရွှေတန်စင်တို့လိုပုံကူမျိုးတွေเนาะမလလဝင်းတို့လိုပုံကူမျိုးတွေကြန့်ရှိနေသေးတယ်အဲ့ဒီလိုပဲတခြားသောဗီဂျီအဖွဲ့ဝင်တွေအကျဉ်းထောင်တီးတီးမှာရှိနေသေးတဲ့အတွက်ဘာမဘီဂျီအဖွဲ့ဝင်တွေကိုလေအများဆုံးပြန်လှုပ်ပေးဖို့အဲကျွန်တော်တို့ဒီကနေ့အဲနော်နိုင်ငံတကာလူ့အခွင့်အရေးနေ၁၀ရက်နေ့မှာစတင်လွှင့်ထုတ်တဲ့ဘာမဘီဂျီဝက်ဘ်ဆိုက်ကနေတဆင့်ကျွန်တော်တောင်းဆိုချင်ပါတယ်ဘာမဘီဂျီဝက်ဘ်ဆိုက်ဟာနော်ကမ္ဘာသတင်းမီဒီယာဂျာထဲမှာရောပြည်တွင်းသတင်းမီဒီယာဂျာထဲမှာရောဒီမိုကရေစီကြိုးပမ်းဆောင်ရွက်သူများဂျာထဲမှာရောနောက်ဒီမိုကရေစီတက်ကြွလှုပ်ရှားသူများဂျာထဲမှာအထောက်ပံ့ဖြစ်တဲ့မီဒီယာတစ်ခုဖြစ်လိမ့်မယ်လို့ကျွန်တော်ကယုံကြည်ပါတယ်ဒါကြောင့်မို့လို့ဘာမဘီဂျီဝက်ဘ်ဆိုက်ဒီစတင်နော်ထုတ်လွှင့်နေဒီနေ့10ရက်နေ့ BB ဆိုင်ရဲ့လူခွင့်ရေးနေ့ပါနေဒီဆင့်နော်နောက်အနာဂတ်များစွာအထိအောင်မြင်ပါစေလို့ကျွန်တော်ကအထူးပဲကျွန်တော်တောင်းဆုပြုလိုပါတယ်ဘာမား BG အဖွဲ့သားအားလုံးကိုလည်းကျွန်တော်ဘာမား BG ဝက်ဘ်ဆိုက်ကနေဒီဆင့်ကျွန်တော်နှုတ်ခွန်းဆက်ပါတယ်အားလုံးကလျှို့လျှို့ဝက်ဝက်နဲ့နော်တူတူတိတ်တိတ်နဲ့လူမတိသူမတိဂျိုးပန်းဆောင်ရွက်ခဲ့တဲ့အရာတွေဟာတနေ့နေ့တစ်ချိန်ချိန်မှာမြန်မာနိုင်ငံဒီမိုကရေစီနော်လုံးဝစစ်မှန်တဲ့ဒီမိုကရေစီနိုင်ငံတခုဖြစ်ထွန်းလာတဲ့အချိန်မှာအာလုံးပြုံးပြုံးရွှင်ရွှင်ပြိုပြိုရွှင်ရွှင်နဲ့တွေ့ဆုံနိုင်ရပါစေလို့ကျွန်တော်ဆုတောင်းပါတယ်